ဒီလာရည်ပြီးတော့မှအခြေရောရှင်မဆင်းရှားတော့ကြားရည်အလုပ်လေးကိုဖွင့်ကြမယ်အလုပ်လေးဖွင့်ကြပြီးတော့တရားဥစဉ်နေရဆင်းနှစ်35မိနစ်ပေါ့ဒီညာလျှောက်တာလေးရှင်းပြပါလိမ့်မယ်အဲပြီးတဲ့အခါကျတော့ရုပ်ရည်ဆက်ထိုင်နေလဲထိုင်မထိုင်ရင်လည်းပဲဇင်းညာလေးပဲလျှောက်ပြတယ်နှစ်ချက်ထိုးကြတော့အားရနေတရားပွဲစတာပေါ့ဟုတ်ဒီလာရည်ကြရအောင်ဩဃာသဆုကြရအောင်ဆရာသမားတို့အာယုဒိဋ္ဌိမြင့်မြတ်နုနုရှိခိုးပူဇော်အားလို့ပနာမကုသိုလ်ကံစေနာပြပြတို့ကြောင့်ဘေးရန်ခတ်သိမ်းအန္တရာယ်ခတ်သိမ်းနှောက်ရခတ်သိမ်းယူမာခတ်သိမ်းကင်းလို့ညီညာဂုံဒီတာလင်းဖြစ်၍မိမိတို့လိုလားတောင်းတအပ်သောကောင်းမြတ်သောဆန္ဒမှန်သမျှလင်းမြန်သောပြည့်စုံ၍မဉ္ဇဉ်ဘုံဉ္ဇဉ်၏ဘံကိုကိုးစီကိုငှ ยาล้วยยอกล้วยเมี่ยวหมอกปุ๋ยล้วยหน่ายหยาบะดีหัมบันดีหัมบันดีอิตระณีนะตะหะอิตระณีนะตะหะทิงกะตัมปันนะกะตังทิงกะตัมปันนะกะตังโพธทะทีลังโพธทะทีลังตมัญญาสามิตมัญญาสามิลौกังกัตตวะลौกังกัตตวะ ဣလံဒိဋ္ဌာဣလံဒိဋ္ဌာဣပန္ဒိဣပန္ဒိဒုတိယံမိဒုတိယံမိတတိယံမိတတိယံမိဟံပန္ဒိဟံပန္ဒိဣတရဏိနတဟဣတရဏိနတဟသင်္ကသမ္ပန္နကတံသင်္ကသမ္ပန္နကတံဘောဓထသီလံဘောဓထသီလံမယာစာမိ ဒိဋ္ဌာဝိရမဏိဒိဋ္ဌာပရံသမာရိယာမိ အာဒိနာဒါနာဝိရမဏိဒိဋ္ဌာပရံသမာရိယာမိ
Yami. Chalana
Thank you.